ဒီမိုကရေစီရေတော်ဘုံကြီးပြည့်တဲ့နောက်မြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီဆင်းရဲပေါ်ပေါက်လာရေးအတွက်ကျိုးပန်းဆောင်ရွက်ခဲ့ရတာနှစ်ပေါင်း20ကျော်ပြည်နှစ်ခံဘဝနဲ့ကျိုးပန်းရုံးကန်ခဲ့ရတာကိုပြည်သူတွေအသိဖြစ်ပါတယ်။